ဒီနေ့မန္တလေးတက်ကတော်ဓမ္မဝေယဝိစ္စာအခွဲ့ဆယ်ချင်းပါတယ်ညနေခင်းအာယုဒါနဓမ္မသဘင်ရဲ့ဘုန်းကြီးတို့အာယုဒါနရည်ရွယ်ချက်ဘုန်းကြီးတို့တော်တော်လေးပြောပြပါမယ်ပါဠိရှင်မျိုးတော်တော်နှံ့အောင်ဘုန်းကြီးတို့အာယုဒါနရည်ရွယ်ချက်ကိုပြောပြထားပြီးသားဖြစ်ပါသောတာလည်းမောင်ကြီးတဲ့သူကျောင်းတော်သူကျောင်းတော်သားများနဲ့ဆရာဆရာမများဘုန်းကြီးတို့ဒီရက်နေ့နေရာပေါ်မှာလက်ငယ်ကပ်ပြီးတော့ပြောပါရစီတော့အာယုဒနာလို့ဆိုတဲ့ဇလုံးဟာအသက်အလူလို့ပြောလို့ဒီပြရပါတယ်အများသိထားတဲ့ဇီဝိဒဒါနဆိုတဲ့ဇလုံးနဲ့အတိတ်ပင်တူပါတယ်ဇလုံးရင်ပွဲပင်နဲ့အတိတ်ပင်တော့အတူတူပဲဒီစကိုင်းမှာဖြစ်သွားတဲ့ရေခင်းမှာကိုရှိ88ကစကိုင်းမှာဖြစ်သွားတဲ့ရေခင်းမှာဒီလူခွင့်အရေးတိုက်ပွဲလို့ဆိုရမယ်ပေါ့ The battle of human rights လူခွင့်အရေးတိုက်ပွဲမှာအသက်ဆုံးသွားကြတယ်အင်္ဂါဒုနိုင်ငံသားတော်များများတွေကမိဘနှစ်ပါးစလုံးအသက်ဆုံးသွားပြီးတော့မိမဲ့ဖားမဲ့အမိရောအဖရောနှစ်ခုစလုံးကင်းမဲ့ပြီးတော့ကြံရစ်ချရတယ်။အရွယ်မရောက်သေးတဲ့ကလေး၃ယောက်ရှိပါတော့။စကိုင်းမျိုးတွေကဥဝင်ထဲအဖဖြစ်သူဥဝင်ထဲအမိဖြစ်သူမတင်ဝင်းကြီးတို့ကအဲ့ဒီတဲ့ဘက်မှာဘွဲချင်းကြီးတခါတည်းပြေဆုံးသွားကြပြီးတော့အသက်၆နှစ်သားမောင်အောင်မျိုးတန့်၃နှစ်သမီးမဖြူဖြူတန့်၃လသမီးကလေးမဟန်နှင်းစီရဲ့ဒီ၃ယောက်သားတို့ဟာအမေဘေနှုတ်သားတဲ့ကွဲမှာကြဆုံးသွားပြီးတော့သူတို့၃ယောက်ကအမိမဲ့အဖမဲ့ဖြစ်ပြီးတော့ကြံ့ရနေပါတယ်အဲ့ဒီကလေး၃ယောက်ကိုဘုန်းကြီးတို့ကငွေတင်ဆိုင်ပြူထားပြီးပြီးတော့ထောက်ပံ့ဖို့လို့အစီအစဉ်နဲ့အစီအစဉ်အဲ့ဒီတရားပွဲကိုဒီကနေ့ဘုန်းကြီးတို့ကအထုအာယုဒါနတရားပွဲလို့ဒီလိုခေါ်ပါတယ်ဒီပန်းငယ်သမီးငယ်၃ယောက်သားတို့အတွက်ယခုဘုန်းကြီးတို့သောပန်တပ်ပြီးတဲ့ဝေခ2000ဝယ်လောက်ရထားပါတယ်ဘုန်းကြီးတို့အနည်းဆုံးဘုန်းကြီးတို့5000လောက်ရချင်တယ်ဒီကလေးတွေအတွက်ဝေပင်ဆက်ပြီးတော့သူတို့နာမည်နဲ့ဝေစုဆောင်ကလေးလောက်ပြီးတော့အင့်ကျော်တဲ့ကောမဒီတရားဖွဲ့ပြီးဘုန်းကြီးတို့ဆောင်းရှောက်ဆူအပ်ထားပါအဲ့ဒါကိုအာယုဒါနဒုတိယဘဝလို့ဆိုပြီးတော့ဒီကနေ့မြို့တော်သူမြို့တော်သားများကပြည်ပြီးပြီးတော့ဆင်ញံချင်းပါခြင်းဖြစ်ပါတယ်ဘုရားရဲ့ဆုံးမကိုလိမ့်နိုင်ကြတဲ့သူတော်ရှင်တို့မှအဲ့ဒီမနောကမေတ္တာကရုဏာအလွန်အားကောင်းပါတယ်ဇန်တမပတ္တိရပြီးတော့မြတ်မကြီးတက်တဲ့အဖြစ်ကိုအားကောင်းတယ်လို့ဒါဘုန်းကြီးတို့ယုံကြည်တယ်ဝစီကံမေတ္တာဝစီကံကရုဏာသတ္တဝါတို့ချမ်းသာကြပါစေသတ္တဝါတို့ဒုက္ခမဖြစ်ကြပါစေနဲ့ဆိုတဲ့နှုတ်ကမပြတ်မပြတ်ရွတ်ဆိုးတဲ့ဝစီကံမေတ္တာကရုဏာလည်းပဲအလွန်အားကောင်းကြပါလေနှုတ်ကရွတ်ဖို့လည်းပဲဘယ်သူမှမလင်းကာယကံမေတ္တာကာယကံကရုဏာသတ္တဝါတို့ချမ်းသာကြပါစေဆိုပြီးတော့ချမ်းသာသောလုပ်ငန်းကိုကာယကံမြောက်လောကီဆောင်ရွက်ခြင်းသတ္တဝါတွေဒုက္ခမရောက်ကြပါစေနဲ့ရောက်နေတဲ့ဒုက္ခရှင်ဒုက္ခရောက်နေတဲ့သတ္တဝါတွေလည်းဒုက္ခမှလွတ်ပါစေဆိုပြီးတော့ဒုက္ခမှလွတ်ချောင်းလုံငန်းကိုလည်းပဲကိုတိလည်းရောက်ဆောင်ရွက်ခြင်းလို့ဆိုတော့ကာယကံမေတ္တာကာယကံကရုဏာဘိုင်းတော့ဘုန်းကြီးတို့ဘုရားဘာသာသူတော်ရှင်တွေမှာလိုနေသေးတယ်လို့အဲ့ဒါကိုဘုန်းကြီးတို့ကဒီကနေ့တိုက်တွန်းနေပါတယ်မနောကံဝစီကံအကောင်းတော်လည်းပဲကာယကံပိုင်းမှာလိုနေသေးလို့ဒါဘုန်းကြီးတို့တိုက်တွန်းတာကာယကံဝစီကံမနောကံရဲ့တို့ကံ၃ပါးအဲ့ဒီမေတ္တာကရုဏာမုဒိတာဥပေက္ခဆိုတဲ့ဓမ္မစည်းရတရားများကို30ခြားပြီးတော့ပွားများတဲ့အခါမှာမနောကံဓမ္မဝိဟာရဓမ္မစရိယကိုကျင့်သုံးလို့ရှိရင်ဓမ္မဒီအထိရောက်ဇန်သမာပတ္တိရပြီးတော့တကူကြီးတာဘုန်းကြီးတို့
အားလုံးနဲ့နားလည်ထားကြတယ်ဒုက္ခရောက်သူတို့ကိုဒုက္ခမှလွတ်မြောက်အောင်ဆောင်ရှောက်ခြင်းရယ်ချမ်းသာစေခြင်းလည်းဆိုရင်တကယ်ချမ်းသာရချမ်းသာကြောင့်လုံကောင်းကိုဆောင်ရွက်ပေးခြင်းရယ်ဆိုတဲ့ကာယကံမိုင်းမှကတော့ဗုဒ္ဓကိုမယုံကြည်တဲ့တခြားတခြားပုဂ္ဂိုလ်တွေနဲ့ရှင်ကြည့်လို့ရှိဗုဒ္ဓဘာသာသူတော်စင်တွေမှာအနှဲပါလေအဲ့ဒါကြောင့်ဒီကလေးဒီလုံကောင်းကိုကာယကံမြောက်ကျောင်းသားပြီးတော့လောကန်ဆောင်ရွက်ကြဖို့ဒီကလေးတရားဝတ်မှာဘုန်းကြီးတို့တိုက်တွန်းလိုက်ပါတယ်။ကာယကံမြောက်ဖြစ်တဲ့လောကရောက်သူတို့အားစောင့်ရှောက်ခြင်းလောကရောက်သူချင်းစီမရောက်သူချင်းစီတတ်တော်ဝါတွေကိုတဏှီတညွတ်တဲ့ချမ်းသာစေခြင်းရယ်ဆိုတဲ့ဒီလုံကန်နှမျိုးမနောကံဖြစ်အဲကာယကံမေတ္တာနဲ့ကာယကံကရုဏာလုံကန်ကိုတိတိယောက်ယောက်ကာယကံမြောက်ဆောင်ရွက်ကြဖို့အဲ့ဒီကဘုန်းကြီးတို့အာယုဒနာတရားဝင်ဆင်းရဲကျပရာခြင်းဖြစ်ကြောင်းပါဒီညပြောပြီးလို့ရှိရင်ဘုန်းကြီးတို့ပြိဿဘံဘုရားဘံလို့ကဘုန်းကြီးတို့ဟောကြားတဲ့ဈီရှင်တိုင်းနဲ့ဘုန်းကြီးတို့ဓမ္မကထာကိုဆက်ပြီးတော့ဟောကြားရအောင်ဘုန်းကြီးတို့ဟောကြားတဲ့ဓမ္မကထာဈီရှင်ကတော့ကောင်းစဉ်တော့တစ်ခုလေးသေးတတ်ထားတဲ့ပုံတရားအသွားအလာနဲ့တရားအိမ်ကတော့ဘုန်းကြီးတို့ဓမျိုးစီဓမျိုးစီဟောကြရအောင်။ကောင်းစဉ်မှာကတော့ဘုန်းကြီးတို့ဟောကြားနေတဲ့အစီအစဉ်မှာကရာဇောဝါဒနဲ့ဖြစ်ပါတယ်။ရာဇောဝါဒမင်းအာဆုံးမှရယ်ဆိုတဲ့တရားကိုပဲဆက်ကြရအောင်။မလိမ္မာသေးဘူးဆက်ဆုံးမှလာပေါ့လို့။ဒိဋ္ဌိကဘာတရားပါလဲ။ရာဇောဝါဒမင်းအားဆုံးမှကျဲတဲ့ဒီကထာကိုဒီကနေ့ဆက်ကြရအောင်မင်းအားဆုံးမှတဲ့နေရာမှာအထက်ကိုရှိတဲ့ဓမ္မရာဇဓမ္မဘုရားဘုန်းကြီးတို့လည်းမလွတ်နိုင်ဘူးပေါ့လေသူကတော့အထက်ကိုပဲဓမ္မရာဇဓမ္မမင်းတို့ချင်းအပ်တဲ့တရားဆယ်ပါးကိုဘုန်းကြီးတို့ယမန်လေးကပြောထားတယ် The Duty of Kingမင်းတို့ရဲ့တာဝန်တရားများ The rule of king ကမင်းဆိုပြီးတော့ရှိတော့ငါတော့ရာဇာရာဇာဘယင်ဘယင်လို့ဆိုတာကိုဘယင်ဆိုတော့အဲ့ဒါ king ရဲ့ဘက်ပါတာပြန်ထားတယ် The duty of king The court of king The rule of king လို့အဲဒီ principle of king ဆိုပြီးတော့ဒီလိုပဲပါတာပြန်ထားတယ် London Political Society ရဲ့ဘေးကညီမဒါပေမဲ့ဒီကနေ့ဘုန်းကြီးတို့နိုင်ငံတော်ရဲ့အခြေအနေကတော့ကင်းမဟုတ်ဘူးအရင်မဟုတ်ဘူးအဲ့တော့ဘုန်းကြီးတို့ကြောင်းလိုက်ရအောင် The duty of government ပေါ့ The code of government ပေါ့ The rule of government ပေါ့ The principle of government ပေါ့အစိုးရကျင့်ရမယ်ကျင့်ဝတ်များလို့ဆိုလိုက်ကြအစိုးရဆိုတာမင်းပဲသူရာဇာပဲရာဇာဆိုတဲ့ပုဂ္ဂိုလ်ဘုန်းကြီးတို့စေကဝတိသုတ်တန်ကြီးမှာအထာကထာတောင်မဟုတ်ဘူးပါဠိတော်ကြီးမှာပြောပြထားတယ်ရာဇာပုတ်ရဲ့အဖွဲ့ commentary ရှိတယ်ပါဠိတော်ကြီးမှာပဲစေကတာမဟုတ်ဘူးပါဠိတော်ဆိုတော့ကဘာဥစကားမြတ်စွာဘုရားစကားပေါ့မူရင်းစကားကိုပါဠိတော်ခေါ်တယ်အဲဒီမှာဗာပြောတော့ဆိုတော့ဓမေနရေဟိတိတိရာဇာတိအဘိနိပတံလို့ဒီလိုပြတယ်ဒါပါဠိတော်ဓမ္မေနပရိရိစေတိတိရာဇာရာဇာဆိုတာပါဠိလိုဆိုရင်တိုင်းပြည်ကလူအများတို့ရဲ့စိတ်နှလုံးကိုတရားသဖြင့်ပျော်ရွှင်နှစ်သက်စေတယ်တိုင်းပြည်ကတို့ရဲ့စိတ်နှလုံးကိုဘာဖြင့်ပျော်ရွှင်စေပါသလဲတရားသဖြင့်ပျော်ရွှင်နှစ်သက်စေအဲ့ဒီပုဂ္ဂိုလ်မျိုးကိုဘာခေါ်လဲရာဇာတဲ့ဘုရားကလူအများရဲ့စိတ်နှလုံးကိုတရားမဖြင့်ကြောရှင်စေရည်နှစ်သက်စေရည်ခြင်းရစေရည်ဆိုရဲအစိုးရမျိုးကိုပါဟောရာဇာအေးတရားသဖြင့်မကြောရှင်စေဘူးစိတ်နှစ်စေရည်ဆိုရင်တော့ရာဇာဆိုင်တော့မဝင်များဘူးလို့ဖြစ်သွားမှာပဲဣဒ္ဓံမေနပရိရိစေတိတိရာဇာတိအခရအတိနိဗ္ဗတံသက္ကဝတိသုတ်တမပရိရတ္တဇနိတ္တုပိသ
လူရှင်အများတော်ကိုဓမ္မေနတရားသဖြင့်ဝါတရားနဲ့သမေနလျော်ကြီးစွာရေစေတီတေခြေလက်စေတံနှစ်သက်စေတာကြောရွှင်စေတတ်တဲ့အတွက်ကြောင့်ရာဇာတိရာဇာဟူ၍အခရဏနာမသူ့ရဲ့အမည်နာမဟာဥပနိဗ္ဗာန်ကံကောင်းစွာမသိဖြစ်ပေါ်၍လာခဲ့ပါပင်တည်းတရားသဖြင့်တန်သူပြည်ပန်သောဤစိတ်ကိုပျော်ရွှင်နှစ်သက်စေတတ်သောကြောင့်မခေါ်ရသလဲအဲ့ဒီဘုန်းကြီးပြောပြတာတွေဘာသာပုံရဲ့ definition ကိုဘုန်းကြီးတို့ပြန်သားတာသိစိတ်ပုံမပေါ်တရားသဖြင့်ကျင့်လက်စီတဲ့မင်းတို့ကိုဘာသာလို့ဘုန်းကြီးပြောပြတာဒီ university ပြန်သားတာသိစိတ်ပုံမပေါ်ငါတို့ချက်တော်တော်ပြော့သွားတယ်သိကြပြီဆိုရင်တော့ဓာတုအပါရိယခေါ်လိုက်တယ်လို့ဘုန်းကြီးကတော့ထင်တယ်။သိမချိတ်သေးလို့တို့တို့ဓာတုမပေါ်ဘယ်ကွက်ကြမှာချိတ်သွားမလဲတော့သိဘူး။တရားသဖြင့်တိုင်းပြည်ကိုကျင့်လက်ပျော်ရွှင်စေရမို့လို့အဲ့ဒါရာဂါပါဆိုတော့ဟမ်ကိုရောဥစ္စာဟုတ်တော့ဘောဘူးလို့တို့တွေးနေကုန်ပေါ်တယ်။ဒါမချိတ်သေးဘူးလို့သိတာတော့မပေါ်ကြတာ။ဘာပဲဖြစ်ဖြစ်စာရှိကိုတော့ဘုန်းကြီးတို့ပြောရမှာပဲ။ဓမ္မေနတရေဟိတိတိရာဇံတိဧကရံဥပနိဗ္ဗတံဓမ္မေနတရားပတံဝါတရားနဲ့သမေနလျော်ကြီးစွာပရိသုရဝရေကိုဝါရတစေလေးတိုင်းသူပြည်သာလူရှင်များတို့ဟောရေစေတိတိကျော်ရှင်စေတာနှစ်သက်စေတာခြေနာစေတာတို့ကြောင့်ရာဇာတိရာဇာရေနာမံအမိရိကဥပါလိပတံကောင်းစွာမသိဖြစ်ပေါ်၍လာခဲ့ပါပေသည်။အာသုဘာသုဘာသုအလိုက်နဲ့ပေါ့မကြိုက်လဲပါဘူးခေါ်ပေါ့ဗျာ။အဲ့ဒီလိုနဲ့အလိုက်နဲ့လေးတွေဟလားဟောဟောမဟောဟောဟောပါရဲ့ကြိုက်ချင်မကြိုက်ကြိုက်ကြိုက်ပါရဲ့တူတူမတူတူတူပါရဲ့လောက်လာခဲ့ရတဲ့အလေးအကျင့်ဟာ26နှစ်ကြာသွားပြီအကျင့်ဆိုလားအကျင့်ကောင်းလားမသိဘူးစွဲပြီးတော့နေတာလက်ပေါင်းများစွာကြာသွားတယ်အဲ့ဒီကြီးဘုမမနဲ့ချော်ချော်ဟုတ်အဲ့တော့မင်းတို့ကြည့်အပ်တဲ့တရား10မျိုးတည်းနာပတ်သေဟာပြိတ္တရေမှတ်လိုက်ပါအဝိရောဓနာပါတဲ့အဲဒီအဝိရောဓနာဆိုတဲ့ဥစ္စာဟာဘုန်းကြီးတို့ပြိတ္တကြီးတောင်းဆိုနေတဲ့ဒီမိုကရေစီပဲမင်းတို့ရဲ့ခြင်းဝတ်ဆယ်မျိုးထဲမှာမင်းတို့ရဲ့ကျင့်ဆုံးဆယ်ပါးထဲမှာမင်းတို့လိုက်နာအပ်သောစိကံဥပဒေဆက်ချက်ထဲမှာယဟန်အသက်ဒီဝီလီစစ်တပ်ရဲ့အသက်ဒီစိကံနိုင်ငံတော်ရဲ့အသက်ဒီဥပဒေသုံးခုတော့ပြောသွားတယ်အစိုးရရဲ့အသက်ပါဆိုတာပြောမပါဘူးပြောမပါဘူးနော်အဲ့ဒီပြောမပါတာလေးတွေကိုဘုန်းကြီးတို့ကဖြစ်ပြီးဒီကနေ့ဖြစ်ပြီးပါတယ်ကြပြီပါသေးဝတ်တော်ဤမြေသက်သေညွန့်ဤဆိုတာမျိုးပေါ်လာကြားအောင်ပြောပါလေအဲ့ဒါမင်းတို့ရဲ့အသက်ဒီပါလဲလို့ဆိုလို့ရှိရင်ဟောဒီခုတ်တော် government rules of government principle of government တတ်တာသာတမအဲ့ဒါတို့အသက်ပဲအဲ့ဒီကျင်းဝတ်ဆယ်ခုပြည့်ပြီဆိုရင်အဲ့ဒါသိပြီပဲယဟန်ညတော့ဗာသေးလေဝီတိပြည့်ရင်ယဟန်အသက်သေးတယ်လို့သာပြောတော့ပြောချင်တယ်တိရိကြီးတော့ပြောမသွားဘူးပြောတော့ပြောမသွားဘူးအဲ့ဒီကြီးတော့သူညွှန်းရင်တော့ညွှန်းမပေါ့ဘူးပြောတော့ပြောမသွားဘူးယဟန်အသက်ဝီတိလို့တော့ပြောသွားတယ်တိုက်ရဲ့အသက်ဒီစီကန်းလို့တော့ပြောသွားတယ်နိုင်နောက်ပြီးတော့တိုက်ကြီးရဲ့အသက်ဒီဥပရေလို့ပြောသွားတယ်ယဟန်တိုက်တိုက်တခုတူချမ်းသာဖြစ်တယ်
အဲ့ဒီကျန်တာလေးကိုဘုန်းကြီးတို့အတွက်ခြံထားခဲ့တာလို့ယူဆပြီးတော့ဘုန်းကြီးတို့ကဒီကနေ့ဖြည့်ပါတယ်ဗျာနိုင်ငံဆိုးရရဲ့အပ္ပဒီတဲ့ပရိသတ်ကြီးမင်းချင်းတရား10ပါးပါမင်းတို့ရဲ့လိုင်နာအတော့ဥပလေ10ချက်ပါ10ချက်ကိုသာဥတည်လို့ပြောနေရတယ်တကယ်အကုန်ပြည့်စုံပြောရင်10ချက်မကနာယကဂုံ6ပါးလဲတာမင်းချင်းပဲအပရိဟဏိယတရား9ပါးလဲမင်းချင်းတရားပဲဖြစ်ပါတယ်သင်္ဃဟတရား4ပါးဆိုတာလဲမင်းချင်းတရားပဲအဲ့ဒီသင်္ဃ4ပါးအပရိဟဏိယတရား9ပါးနာယကဂုံ6ပါးမင်းချင်းတရား10ပါးတရိဒါရီဟာမြတ်စွာဘုရားဘဘူးကိုဟောတယ်လဲဆိုပရိသတ်ကြီးမင်းတွေကိုရှိဟောသွားတာဘုသူဟောပါတော့အဲ့ဒီတော့မှအဲ့ဒီသုတ်တန်တွေကိုဖတ်ပြီးတော့ဘုန်းကြီးတို့ကနားလည်လိုက်ရတာနားလည်လိုက်ရတာဘာနားလည်လိုက်ရလဲဆိုဩတို့ဘုရားများလည်းပဲနိုင်ငံအရေးဟောတော်မူရှာတာပဲလို့ဆိုပြီးတော့အတက်သွားတယ်ပေါ့လေနောက်မှင်ကိုရော်တွေတဲ့မဆိုင်တာပြောနေတယ်ဆိုပြီးတော့စွဲချက်ကပြင်းပြင်းထန်ထန်ဟောမင်းချင်းတရား10ပါးအပိယနိယတရား9ပါးပြီးတော့နာယကတရား6ပါးသင်္ဃဟတရား4ပါးသင်္ဃဟတရားကြတော့4ပါးကို2မျိုးဟောတယ်တနည်းအားမှာ2မျိုးဟောတယ်နောက်တနည်းအား2မျိုးဟောတယ်ဒါမင်းတို့ချင်းရမယ်တရားအဲ့ဒါဒီအကောင်လုံးမြတ်စွာဘုရားဘသူကိုဟောတယ်လဲဆိုရင်ရှင်မယင်းလေးကိုရှိဟောပြခဲ့တာဘသူတွေကိုဟောပြခဲ့အဲ့ဒါကြောင့်ဘုန်းကြီးတို့သက်တာရရဘုရားဟောတဲ့နိုင်ငံကြီးတိုက်ဟောရဟောတို့ဘုရားဟောသွားတာတို့လည်းလိုက်ပြောမှာပဲဆိုပြီးတော့လေအဲ့ဒါအခိုင်အမာပေါ့နော်ကောင်းပြီဒါနသီလံပရိစ္ဆာကံအိသဝေါမတဝေါတပံအေကောတံအဝိဟိသေသာခန္တိသာအဝိရောတနံဒါနံပေးကံခြင်းပေးကံခြင်းဘာလို့ပေးရမှာလဲလို့ရင်အဲ့ဒီပုံအရာတိုင်းပြည်သားလူအများစားဖို့နေဖို့ဝတ်ဖို့ရှင်မင်းကလုံလုံလောက်လောက်ပေးတဲ့အဲ့ဒါဒါန arms given သုံးမဟုတ် charity သုံးမဟုတ် generosity ဒါမင်းရဲ့ရှင်းဝတ်တပါတိုင်းပြည်သားလောက်အောင်မပေးရင်လည်းပဲဒါမင်းရှင်းဝတ်ဘာဖြစ်ပြီလဲပြက်ကြီးလားခုအဲ့ဒါကိုဘယ်လိုအခြေအနေမှာရှိလဲပါပြီတစ်ခုမရှိရအောင်မာရလတိဒုတိယကသီလဒုတိယကသီလအနည်းဆုံး၅ပါးသောသီလကိုစောင့်ခြင်းရမယ်တဲ့ဒါမော်ရယ်တိပါဘာချူလဲဆိုခြင်းဆိုပေါ့ဘာမသီလမြင်းပစီတဲ့သတ္တာတွေလက်ဆက်ခြင်းစိတ်ဓာတ်တွေမလုံးနဲ့လူဓာတ်တွေလိမ့်ဓာတ်တွေမလုံးနဲ့ဒါမင်းတို့ကျင့်ရမှာဘယ်လိုတော့အဲ့ဒါလေးပေါ့ပါဗျာတော့တခုနောက်ပြီးတော့ပရိစ္ဆာကပရိစ္ဆာကဆိုတာကအင်္ဂလိပ်စကားလုံးမှာကတော့ liberality လို့ပြောတယ်အဲ့ဒါကဘာပြောတယ်လဲလို့ဆိုလို့ရှိရင်မင်းမှုတန်းမင်းရဲ့လဆာရိခါကိုစမ်းပြီးတော့နေတတ်တဲ့အမှုတန်းတွေအတွက်လုံလောက်သောအထောက်အပံ့ပေးရမယ်တဲ့အမှုတန်းအရာတန်းကလုံလောက်သောရိခါလဆာအထောက်အပံ့ပေးခြင်းအဲ့ဒါကိုပရိစ္ဆာက liberality လို့ခေါ်တယ်အဲ့ဒီအပိုင်းလေးကိုတော်တော်လေးဟန်ကြရတယ်ဒါလည်းဟန်ကြဘူးလားပါဗျာတော့တခုနာဣဇဝဣဇဝဆိုတာကယောသားဖြောင်းမှတ်ချက်ဖြောင်းမှတ်ရမယ်ကောက်ကောက်ချင်းချင်းမလုံးရဘူးအာဖြူပါတယ်ဖြူတော့မှပါလို့ပြောပြီးတော့မှတိတိရှိမဲသွားတာမျိုးမလုံးအောင်မဲတော့မှပါဆိုပြီးတော့မှတိတိရှိဖြူသွားတာဒီမလုံးအောင်အဲ့တော့ဒါကိုပို့ပြီးတော့ရှင်းအောင်ပြောရရင်တိုင်းပြည်ကြီးကလူများကိုဘယ်တော့မှမလိမ့်ပါနဲ့တဲ့လိမ့်ပြီးတော့ကြင်ညာတာဒီမလောက်ပါနဲ့
အဲ့ဒီခြေဝတ်ကလေးကတော်တော်လေးပြည့်စုံရလားလို့ပြောပါဘူးတကူနောက်မတ်တဝဆိုတာကနူးညံ့ပျော့ပြောင်းရမင်းတို့ဤသည်စိတ်ထားလဲနူးညံ့ပျော့ပြောင်းရစိတ်ထားကကြမ်းတမ်းလေတာတောင်မှနှုတ်ပြောချိုရတယ်အေးစိတ်လေးပဲနူးညံ့လဲနှုတ်ပြောလဲချိုတာတယ်တကယ်လို့ကံဆောင်ရွက်တဲ့အခါကျပြန်တော့လည်းပဲပိန်ပိန်ဝိဝိနူးနူးညံ့ညံ့ဆောင်ရွက်တယ်အာတခါလေးကိုနှုတ်ကလည်းကျဉ်ကျဉ်တန်တန်ကျဉ်ကျဉ်ဆိုင်ဆိုင်စူသူဆဲဆဲကြီးပြောပြီးတော့လှုပ်လိုက်ပြန်တော့လည်းပဲခမှုစုတို့ဒီရန်ရန်ကားကဒီလိုဒီလှုပ်တာမရှိရဘူးတဲ့မင်းဆိုဒီကနူးညံ့ပိန်ဝိရပါအဲ့ဒါလေးကောနည်းနည်းပါပါရှိသေးလားအဲရှိတော့လေခရရဥစ္စာတဖြည်းဖြည်းကုန်းလိုက်နူးညံ့ပြော့ရောင်းရင်နဲ့နောက်တစ်ခါတပတပလို့ဆိုတဲ့ကိစ္စကတန်လာ၄ချိန်လောက်မင်းတို့ဒီဥပုသ်ဆောင်ဝင်အဲဘယ်တော့ကောင်းလဲတန်လာ၄ချိန်လောက်ရှင်ပြည်ကြီးတွေမင်းကြီးတွေဘာလို့ရမလဲဝင်ကြီးတွေအမတ်ကြီးတွေစစ်သူကြီးတွေဥပုသ်ဆောင်ဝင်တော်တော်နီးစားရလားအဲဆောင်ဝင်မသိဘူးဥပုသ်ဆောင်တော့ဝင်ကုန်မှမကြောက်အဲ့ဒါဥပုသ်ဆောင်ဝင်ပြီးတော့ဘာလို့ရစိတ်ကိုဆုံးမတဲ့လုပ်ငန်းနေသမထဝိပဿနာပါလဲပါလဲသမထဆိုတာက concentration ဝိပဿနာက insight meditation အဲ့ဒါတွေက concentrate လုပ်လို့ရှိရင်မဖြစ်တယ်လေလို့စိတ်ဟာငြိမ်ဒီလိုလား။ဝိပဿနာလုပ်ငန်းလုပ်တော့စိတ်အငြိအကြေးတွေမှန်ရှင်းပြီးတော့သွားတယ် purification of mind အဲ့ဒါကိုရ။အဲ့တော့စိတ်ကငြိမ်ပြီးတော့မှန်ရှင်းနေလို့ရှိပရိသတ်ကြီးတန်းပြီးလုပ်ငန်းဆောင်ရတဲ့အခါသိတိရောက်တဲ့အောင်မြင်နေတော့အဲ့ဒါကြောင့်တရ၄ပြည့်ဥပုသ်ဆောင်ဝင်ပြီးတော့သမထဝိပဿနာလုပ်ငန်းများလုံးပါဦးတဲ့ဒါလည်းမင်းချင်းတပါတဲ့ဗျာဒါလည်းပဲတော်တော်လေးနီးစပ်ပုံပေါ်ပါလေမနီးစပ်ဘူးလားဘာပြန်ပြီတခုမရှိပြအောင်နောက်တစ်ခုကနံပါတ်9နံပါတ်9ကတော့အကောဒါ non anger အပြည့်မထွက်ရဘူးတိုင်းပြည်သားလူများကိုရှင်မြင်သည်စိတ်ဆိုးရအဲ့ဒီဒီသားကဘာနဲ့တူလေးလို့ဆိုလို့ရှိရင်အဲမိခင်ရဲ့ရှင်ခွင့်မှနေနေတဲ့ခလေးလိုပဲရှင်မယင်ဒီမိခင်တိုင်းလူဒီသားကရှင်ခွင့်ကခလေးမိခင်ဒီရှင်ခွင့်မှပိုက်ထားတဲ့ခလေးကိုအော်ရကောင်းလားငိုရကောင်းလားခြေတော့နဲ့ကန်လက်နဲ့ရိုက်မိခင်ကိုခါတဲ့လှုပ်ရှင်တော်လှုပ်နေပြီမဲ့မိခင်ဒီအဲ့ဒီရင်ခွင်ကကလေးကိုစိတ်ညာဆိုးသလားဆိုးပါဘူးခင်ဗျာမိခင်ရဲ့ကိုယ်တွေးကြီးစိတ်ညာဆိုးမလားဆိုးပါဘူးခင်ဗျာအေးစိတ်မဆိုးဘူးဆိုရင်တဲ့ဒီဒီကလူများဟာရင်ခွင်ကသားလိုပဲတဲ့ရှင်မယင်ဒီမိခင်လိုပဲတဲ့ရှင်မယင်စိတ်ဒီမိခင်စိတ်မျိုးဖြစ်ရမှာဘယ်စိတ်မျိုးလဲเอกวาดะอเมไม่ช่วยอ่ะบ้ากูอเมดีใส่ไม่ซู้ดุเสมีดีแต้ตู่ปี่บ้าโกใส่ไม่ซู้อ่ะเอ้ยอเมไม่ช่วยอ่ะกูใส่ไม่ซู้อ่ะกูโซราละมิตรตากูပြောราละ loving kindness ต้องหมอ universal love เมตตาโซเรปกโก L O V E ตะลงแน่เนี่ยไม่อยากรู้ไม่อยากรู้universal love or more loving kindness ဒီလိုမှရတယ်အကောင်းလည်းချေရမှာပဲမကောင်းလည်းချေရမှာပဲသူတော်ကောင်းလည်းချေရမှာပဲသူတော်မကောင်းလည်းချေရမှာပဲလူကောင်းလည်းချေရမှာပဲလူဆိုးလည်းချေရမှာပဲဒါရှင်မင်းစိတ်တင်ကြီးလည်းချေရမှာအဲ့ဒါမျိုးကိုပါခေါ် universal love ကိုခေါ်ကြည်ကြည်ပြန့်ပြန့်ဖြစ်ချင်းအဲ့ဒါကအဲကောတာတဲ့ဘယ်နဲ့တော့ဒီကျင့်ကျင်လေးကတော့တော်တော်လေးပဲကြံသေးလားဟာမရှိတော့ဟမ်နာတကအဝိဟိဘ
အဝိဟိတဆိုတာကကရုဏာပုတ်ရဲ့အဓိပ္ပာယ် non heartfulness တန်ဒီကိုနှိမ့်စက်ညင်ပန်းခြင်းမလုပ်ရဘူးလေဒီဥစ္စာကတော့ကရုဏာရဲ့အပေါ်တိုင်းသူဒီသားလူများကိုမနှိမ့်စက်ပါနဲ့မညင်စက်ပါနဲ့နှိမ့်စက်ခြင်းညင်စက်ခြင်းဒီရှင်ဘရင်ချုပ်ဖို့မဟုတ်ဘူးမဟုတ်ဆိုတင်တာရဲ့ခြင်းစဉ်မျိုးရှင်မေတို့မြည်သည်တိုင်းပြည်သားလူများကိုရှင်ကသမ်းရဲ့တို့သမီးရဲ့တို့သဘောထားမနှိမ့်စေရဘူးတဲ့ဒါကကရုဏာကရုဏာဆိုတဲ့စလုံးတော်ကအင်္ဂလိပ်စလုံးမှာ compassion လို့ဒီလိုလေးပြောပါတယ်အဲ့တော့ကရုဏာထားပြီးတော့တို့တိုင်းပြည်တို့လူမျိုးဒုက္ခတော့ဖြစ်ဖြစ်နေပြီဒီဒုက္ခတွေကိုတော့တို့အများအမြန်ဆုံးဖြေရှင်းပြစ်မယ်ဟဲ့ဆိုတဲ့စိတ်မျိုးနဲ့ဒုက္ခကြောင့်အောင်တုံးပြီးတော့မလုပ်နိုင်ဘူးတဲ့ဒါမင်းချင်းတပါးဘယ်လိုမမြင်သေးရဘူးဆိုတော့ကျင်းဝတ်ကတော့တော်တော်ပြည့်စုံရဲ့လားပြည့်စုံပါဘုရားဟုတ်ပါပြီမိတ်ရှိတော့ပါနောက်ပြီးတော့ခန္ဒီတဲ့ခန္ဒီလို့ဆိုတာကတော့အများသိတာကသိခန္ဒီလို့ဆိုတယ်သိခန္ဒီလို့ဆိုတော့ဘောဘီရတယ်သောမဟုတ်ဘီပေးရှင်အဲ့ဒီဒီကံဆိုတာကတော့ဘုရားတို့အတိတ်ကနှစ်ခုပြောတစ်ခုကစိတ်မှာဖြစ်နေတဲ့ဒေါသနှုတ်ပေါ်မရောက်အောင်လက်ပေါ်မရောက်အောင်ထိခါစိတ်ထဲမှာဒေါသဖြစ်တာတောင်မှအဲ့ဒီဒေါသကိုစိတ်အဲနှုတ်ပေါ်လက်ပေါ်မရောက်အောင်မလုပ်ရမလဲထိခါနောက်တစ်မျိုးပြောချင်တာကအနိုင်ရတဲ့နေရမှာရှိနေတော်လဲတဲ့အနိုင်မကျင့်ဘူးဆိုတဲ့စိတ်မျိုးဝင်ရအဲ့ဒါကိုခန္တီခေါ်တခြားနည်းကိုပြောကြရှိနေတယ်ဒီကနေ့တော့ဒီနှစ်နည်းပြောမယ်တက်ကစိတ်ထဲကဒေါသဖြစ်တော်လဲတဲ့နှုတ်ပေါ်လက်ပေါ်မရောက်အောင်ရှင်မင်းများမင်းများဟာထိတ်ထားတော့ဟိုလူသုံးယောက်သိတော်ကြလေလောတာလူပဲလည်းရောက်လေကတော့လေခွဲကြီးလို့လဲဆိုခြင်းဆိုတော့ဗျာလေအကောင်းလို့လဲဆိုခြင်းဆိုလေခွဲကြီးလော်တယ်ဆိုရင်မကောင်းမယ်နော်လူပဲနေရောက်လိုင်းကလည်းထန်တယ်ရည်စည်းကလည်းတန့်တယ်မြစ်ရိုးမှာသိတော်ကြတယ်လေကလည်းလေခွဲကြီးလူကလည်း3ယောက်3ယောက်လော်သွားတဲ့အခါမှာလေဦးမှာတစ်ယောက်နောက်မီးမှာတစ်ယောက်ဝင်းကောင်းထဲမှာတစ်ယောက်အဲ့ဒါကတော့ဒီ speech ကတော့အကုန်လုံးကိုခေါင်းကြီးတို့ညီညွတ်ပြောပါတယ်။အဲ့ဒါကြောင့်သူကျောင်းသားတွေကိုလည်းပဲဒါညီညွတ်ပြီးတော့ပြောပါတယ်။အလုံးကိုတနေငံလုံးကိုဒါခေါင်းကြီးတို့ညီညွတ်ပါတယ်။စိတ်ဦးကဘယ်လိုလူလဲလို့ဆိုတော့ပြိဿကဆေးချောက်မူးလာတယ်။လေနောက်မိကလူကဘာလဲလို့ဆိုတော့အရက်မူးလာတယ်။လေဝဲကောင်းကလူကပါလဲလို့ဆိုတော့ဘိမ့်မူးလာလေဝဲကြီး၃ယောက်သာလော်ကြတာဥကလည်းအမှုဝဲအမီးကလည်းအမှုဝဲဝဲကောင်းတဲ့ကလည်းအမှုဝဲ၃ယောက်စလုံးပါဖြစ်နေကြဘူးတေဥကလူကပါမူးလာဆေးကြောင့်မူးတဲ့လူကအာကြီးချောက်တတ်တယ်အာယူကြောက်တတ်တယ်လှိုင်းကလေးလက်နှလုံးလောက်ထလာတာကိုပင်သူကကိုဆိုင်ကလုံးမုန်တိုင်းကြီးကလှိုင်းလို့တွေခင်ပြီးတော့အမလေးဘုရားဘုရားအမလေးဘုရားဘုရားသူကဒီလိုဖြစ်နေတယ်အာယူကြောက်တဲ့ရှိတော်မူတဲ့လူကဟုတ်မဟုတ်ပါမလားဆိုပြီးတော့စမ်းပတ်ပြီးတော့လည်းမူးမကြည့်ကြဘူးဟုတ်လားဒီလိုလူတွေကလက်တွေအာယူကြကြလို့တော့လှုပ်ချင်တာနော်လေနောင်မိကလူကဘာမူးတယ်လဲဆိုတော့အရင်မူးလာအရင်မူးသမားကလည်းအာဟိဂမူးရှူရုလုတ်တဲ့သူကလည်းတတ္တိကောင်းသလိုလိုပဲသူကနောင်မိကနေပြီးတော့အဲ့ဒါသူကလည်းချာရင်ချာရင်တတ္တိခေါင်းလေးသူကနောင်မိရလေဦးကလူကလည်းပဲလှိုင်းကလေးကတိုက်လိုက်လို့ရှိရင်လေလေးကကြွတယ်နဲ့ကြွတယ်နဲ့ဆိုလို့ရှိရင်မလေးဘုရားဘုရားမလေးဘုရားဘုရားသူကလည်းဦးကဝဲကောင်းတဲ့ကလူကတော့ဘိမ့်မှုတဲ့လူတဲ့ဘိမ့်မှုတဲ့လူကဘာအောင်မေးစိတ်ကူးရင်
ပိပုရလူကအာမစိတ်ကူးရင်လည်းလူကလေဦးကလူကတက်တခြားလေသမီးကလူကတက်တခြားဒီလိုဝဲကောင်းတဲ့ကလက်ရည်တဲ့ဘိန်းဦးတဲ့လူကရင်ဝင်လို့ရှိရင်ပက်ဖို့ရတဲ့ခွက်ကလေးတော့ကင်လို့မကောင်းဘူးလားဘိန်းဦးတဲ့လူကခွက်လည်းမကတ်ဘူးတက်လည်းမကတ်ဘူးဝဲကောင်းတဲ့ကနေအပန်လေးဟိုဘဇွန်တို့ခွေတယ်လို့ခွေပြီးတော့မှိန်ပြီးပြီးလိုက်သွားခေါင်းကမဖော်ဘူးအဲ့ဒီဝင်းတဲ့ကလူကဥရံလောနေရတယ်ဘုရားဘုရားဆိုပြီးတော့လောနေရတယ်ဟောနောက်ပြီးကလည်းချာချာဆိုပြီးတော့လောနေရတယ်ဝင်းကောင်းလေးကလူကတော့တက်လည်းမကန်ခွက်လည်းမကန်လေဝင်းနဲ့မိန်ပြီးတော့အသာချောင်းစည်းလိုက်သွားတယ်သူကဒါပေမဲ့သုံးယောက်စလုံးတော့အမူးကြီးပဲဝင်းကောင်းကဗာမူးတာလဲအဲ့တော့ရှိဦးကလည်းဘုရားမယားဘုရားမယားနောက်ပြီးကချာချာဆိုတော့အလဲကဝင်းတဲ့ကလူကအေးခေါင်းလည်းမပေါ်ပဲလေသူကမျက်စိမှိတ်မှိတ်ပြီးတော့ရှေးကလည်းဘုရားဘုရားနောက်ကလည်းခြားခြားဘာသာဖြစ်ကြပါလိမ့်မလဲလေလောနေတာနော်ဟုတ်လားဒါဘုရားတို့ပြိတ္တဒါသိရမယ်အချက်အဲ့ဒါလေကောင်းကလူကဧကန္တဧကန္တဒုလေဘူးကဓမြတက်နေတာထင်တယ်မကဘာမှမဟုတ်ဘူးဘုရားပိတ္တာကြီးမူးပြီးတော့ရှေ့ကလည်းကြောက်နေတာနောက်ကလည်းမူးပြီးတော့သူရဲ့ကောင်ဖြစ်နေတာအဲ့ဒီအလေကောင်ကဘိမ့်မူးကပါလဲစိတ်ကူးတွေရင်ပြီးတော့မိန်ပြီးတော့အချောင်လိုက်နေတာသူကအဲ့တော့ဧကန္တဒုလီတော့ဓမ္မတိုက်ပြီးခင်လဲဆိုပြီးတော့သူကရှေ့ကလူကိုနောက်ကလူကိုလူမယောက်စလုံးကိုကြီးညွှန့်ပြီးတော့သူကတပ်ခွန်ဒီသောစကားပဲပြောလိုက်တယ်။ရှိကတော့ဘုရားဘုရားနောက်ကခြားခြားလုံးနေလုံးမှာအလဲကောင်ကအချောင်မမားကဘာပြောလိုက်တယ်လဲလို့ဆိုတော့ဟေးဘာလို့ဖြစ်နေကြတာလဲ။ဟိုပိဿလေးတဲ့ဟဲ့လား။ပိဿလေးတဲ့ဘာလို့ဖြစ်နေကြတာလဲ။မမောက်လေးတို့ပြောလိုက်ပါခမ်းအဲ့ဒီလိုအဲ့ဒီဒီကလေးတွေဟလာအလောင်းအလောင်းအရေးကြီးတော့တဏှောသလုံးရဲ့ကိစ္စတွေကိုဆောင်ရွက်ကြတဲ့အခါမှာညီတော်နှမတော်တွေအလုံးပေါ်လေဟဲ့လား။အော်ဆရာတော်ဘင်္ဂရောင်များဆိုရင်တော့ညီတော်တုံတော်များအလုံးပေါ်လေခွဲကြီးလွန်သွားတဲ့လူ၃ယောက်လောက်သာဆိုရင်တော့ဘာမှဖြစ်မှာမဟုတ်ဘူး။အဲ့ဒါအထူးသတိပြုရမယ့်ချက်တစ်ခုပါပဲနော်။ဘုရားဘုရားလေจิตตะตะนี่ดิดิพี่รู้กูก็เลยย่องนี่เลยสรเอาไอ้กูก็นี่พยาตะนี่แล้วไม่ผิดหูชาชะเลยสรดิเยน้องมีอ่อนนี่รู้แล้วไม่ผิดหูหรอล่ะเนี่ยมันย้วยอ่ะเนาะลูมันเนี่ยมันแกพ่อพี่รู้ปริตาก็เจอซ้ําเบเนี่ยอยู่ขึ้นมั้ยอ๋อน้องมีอ่ะชายชายสรดิโหอะแยมูตะมาโกเบปั่วရှိဖို့မယ်မကြံနဲ့နမူးပြီးတော့သူကခြားခြားပြောနေတာအဲ့ဒါပို့ဆိုးပါမယ်ဟုတ်လားဥရနေပြီးတော့ဘုရားဘုရားတနေတဲ့လူကလည်းပဲအဲ့ဒါစဉ်းစားတာကြည့်ရောဘုရားဘုရားဒီလောက်တနေရင်ဥမှာသူနဲ့လည်းမတော်ဘူးပဲအဲ့ဒီနှစ်ယောက်ကဘုရားဘုရားတခြားခြားလိုပဲပြောပြောသူကလေကြီးကိုလော်ပေါ်ခတ်ပေါ်တော့ရသေးတယ်ရသေးတယ်အလင်္ကာကမောင်မောင်နေသမားကတော့ဘာမှကြောက်မကြောက်ဘူးတဲ့လဲကင်မောမရဘူးခွက်လဲကင်မောမရဘူးဒီလိုဖြစ်နေတယ်အဲ့ဒါကြောင့်လေခွေးကြီးလော်တဲ့လူသုံးယောက်လို့တော့မဖြစ်ပြန်ဘူးလို့မဖြစ်ပြန်ဘူးလို့အားလုံးပေါ့လေရကျိုးရွာကျိုးကိုပဲဆောင်းဆောင်းတိုင်းကျိုးပြည်ကျိုးကိုပဲဆောင်းဆောင်းဘယ်ကိစ္စမျိုးပဲဆောင်းရဲဆောင်းရဲအဲ့ဒီလူသောရောက်လေးတော်တော်ဆိုရင်တော့အဲ့ဒီလေးခွဲကြီးဟာရေဝင်ပြီးတော့မကြာခင်နစ်သွားမှာပဲအဲ့ဒါ2 3ပြုတ်တဲ့အချက်တစ်ခုကိုဒီလိုခွန်ကြီးတို့ဖြန့်ချူးပါတော့နော်
အဲ့ဒါကြောင့်မို့လို့ခေါင်းကြီးတို့ပြောပါတယ် unity ညီညွတ်ချက် quality အရေးချက် morality ကိုကျင့်တရား reality လူကြီးလူကောင်းပြည်ပြည်သားသားတည်တဲ့နှလုံး unity quality morality reality ညီလဲညီညွတ်ပါတယ်ရေချင်းလဲရှိပါတယ်ကိုချင်းတရားလဲကောင်းပါတယ်နောက်ဆုံးက reality လူကြီးလူကောင်းမပိသတ်ဘူးဆိုရင်ရှေ့ဘက်ကညီညွတ်တာတွေအရေးချင်းရှိတာတွေအဲကိုချင်းတရားတွေကောင်းနေစေကောင်းလူကြီးလူကောင်းလက္ခဏာမပိသတ်ခဲ့မျိုးကြီးလူမျိုးကြီးသားလက္ခဏာမပိသတ်ခဲ့ဘုရားတို့ဘိက္ခာယဆုံးရှုံးသွား